မင်္ဂလာပါခင်ဗျာမော်စင်တလီကနေပြန်လဲကျေးဇူးလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရလောကဇာတ်လမ်းကတော့စာရေးသူတော်မမို့ရဲ့မစင်စားတဲ့ဆုံးဆိုတဲ့ပရလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ပပကအိမ်မှာသမီးအကြီးဆုံးဖြစ်လို့ပပအောက်မှာတော့ညီမငယ်လေးလည်းရှိတယ်ပပကကျောင်းပွဲရိတ်တိုင်းမှာအဘွားအိမ်မှာသွားနေလေးရှိတယ်ပပကငါးတန်းစာမွက်ဖြစ်ထားတယ်။ကျောင်းပရက်မှာအဖွားအိမ်ကိုသွားနေဖို့အတွက်အထုပ်ဖို့ပြင်နေရ။အိမ်ကမိဘတွေကလည်းအငဲတွေရှိနေလို့ပပကိုသွားရောက်နေထိုင်ခွင့်ပေးထားတယ်။အဖွားနဲ့အတူအတော်အပြိုကြီးနဲ့ဦးလေးတယောက်လည်းအတူတူနေထိုင်နေ။အဖွားရဲ့အိမ်ကနယ်မြေလေးတစ်မြို့မှရှိတဲ့ခြံလေးတစ်ခြံမှာအိမ်ဆောက်ထားတာ။ခြံလေးကအတော်လေးကျယ်ဝန်းနေ။ခြံထဲမှာလည်းတရက်မလကာစီပင်စားတဲ့သီးပင်စားပင်တွေဝဲဝဲဆဆာစိုက်ပြုတ်ထားတာကိုလည်းတွေ့ရတယ်။အဖွားရဲ့ခြံတွက်သီးနှံတွေကိုဆက်နေရသည်စားသုံးလို့ရတာကြောင့်အဖွားစီမှာနေရတာပပအယံပြောတယ်။အဖွားကလည်းစားအယံကိုဖတ်တာကြောင့်ဘဝတုဒ္ဒါတွေလည်းများပြတယ်။တညမှာတော့ပပရေအိမ်သွားချင်လို့ဘေးမှာအိတ်နေတဲ့အတော်အပြိုကြီးကိုနှိုးတယ်။အတော်ကလည်းအတော်ကိုအိမ်မော်ကြနေရပပကမနှိုးတော့ဘဲနဲ့တယောက်တည်းထွက်လာတယ်။ရင်ငါခြံနောက်မှာတီချဆောက်ထားတာကြောင့်တော်တော်ဝေးကိုတွားရတယ်။ဒီချိန်ရင်အိမ်သားကနေဝင်းဝင်းလုံးကြီးကပြန်တက်သွားပြီးတော့ဟိုဘက်ခြံထဲကိုကူးသွားတာတွေ့လိုက်ရတယ်။ပပလည်းဘာမှမသိလို့တန်အန်တော်ကြည့်ပြီးတော့ငေးမောနေမိတယ်။အရေစားကလည်းဘောလုံးအရွယ်တော့ရှိတယ်။ပပတော်တော်ဘာမှစဉ်းစားလို့မရဘူး။နောက်တနေ့မိုးလင်းတော့မှအဖွားကိုဒီအကြောင်းပြပြရာအဖွားကအဲ့ဒါကိုမစင်စားဆုံးလို့ခေါ်တယ်မိလေးဆုံးနေမှာတော့ရုံညံဆုံးလို့ပြောရမယ်လीသူများမစင်တွေကိုလိုက်စားတာကွဲ့ဒီအကြောင်းကိုရှောက်မပြောနဲ့နော်အဖွားပြောတော့ယုံတက်တဲ့ပပတယောက်အဖွားကိုနောက်ထပ်မမေးတော့ဘူးတရက်မှဟိုဘက်ချန်ကတော်ကြီးကသပင်ဖားလာချက်ကနေလုံနေတာကိုမြင်ရတော့ပပကဘာရင်မဟုတ်ပဲနဲ့လှည့်ကြည့်လိုက်ရအဲ့ဒီမိမကြီးကလည်းလူမလှည့်ပဲနဲ့ကောင်းကြီးပဲနောက်ပြန်ထည့်လာပြီးပပကိုခစင်းစင်းကြည့်တာတွေ့လိုက်ရတယ်။ပပလည်းထူးဆန်းမလို့ဗစက်အဟောင်းသားဖြစ်သွားပြီးအဖွားကိုခေါ်ပြရာအဖွားကကြည့်တော့အကောင်တိုင်းပြန်ဖြစ်နေတာတွေ့ရတယ်။ပပတယောက်သူမပဲအမြင်မှားသလားပါလားမသိခွဲပေမဲ့ဒီမိမကြီးကိုတော့ပပတယောက်လှမ်းသွားမိတယ်။အဖွားကတော့ကံနိုင်နေလို့ရှောင်မြင်တာလို့ပြောတယ်။ညာဘက်ဖျားရှိကိုအိတ်ဖို့လဲသတိပေးတယ်။ဘာပဲဖြစ်ပြောပပတို့ရွယ်ကစူးစမ်းလေးလာခြင်းနဲ့ဆက်စုခြင်းနဲ့ရွယ်အခုရပိုင်းအဖွားတို့ရဲ့ထဲမှာအဲ့ဒီမစင်စားဆုံးကိုဟိုအိမ်မှာတွေ့လိုက်ဒီအိမ်မှာတွေ့လိုက်နဲ့ဖြစ်နေတာပပလည်းညာဘက်အပြင်မတော်ရဲအတော်ကိုနှိုးပြီးမှသာသွားရဲတယ်အဖွားနဲ့တော့ဖျားရှိကိုတိုင်းမှာလဲပပလည်းညာတိုင်းဖျားရှိကိုဖြစ်တယ်ပပစီထဲမှာကြောက်နေမိတာကအမှန်ညာဘက်ရောက်တော့အဖွားကိုမေးရအဖွားဆုံးကဘာဖြစ်လို့မီးလုံးလို့ဖြစ်နေရလဲ။ဆုံးတွေကအမျိုးမျိုးရှိတယ်လေ။အဖွားတည်တဲ့တော့တင်ညွန့်စားတဲ့ဆုံး။တားစိမ့်စားတဲ့ဆုံး။မစင်စားတဲ့ဆုံးတို့အမျိုးစုံပဲကွ။သူတို့ကညာချိန်လူကြီးတိမ်းမှကိုခန္ဓာကနေခေါင်းကိုဖြုတ်ပြီးတော့မီးလုံးတစ်လုံးလိုပဲသူတို့သွားခြင်းနဲ့နေရာထိသွားနိုင်ကြတယ်။အဖွားပြောတဲ့ဆုံးဆိုတာကိုစဉ်းစားရင်လည်းပပတယောက်နှိမ့်ချစွာနဲ့အိပ်ပျော်သွားခဲ့တယ်။ပပတေးညို့တော့အပေါ်သွားခြင်းလို့တရားရထကနောက်ဖိဘက်ကိုထွက်လာတယ်။ရေအိမ်ကဟိုရှိခက်ကရေအိမ်ဖြစ်တာကြောင့်ရေတယောက်အိမ်သားမျိုးဖြစ်တယ်။ပပလည်းရေအိမ်တကားကိုခွန်လိုက်ရာရေအိမ်ထဲကရေတယောက်မှာမီးလုံးလိုအလုံးကြီးတစ်လုံးကိုတွေ့လိုက်ရတယ်။လိမ်မီဆင်းလိုက်တက်လိုက်ဖြစ်တာပြင်တော့ပပလည်းကြောက်လန့်နေကြနဲ့ငေတန်ပေါင်အားဆိုပြီးတော့ဟောလိုက်မိရ။ပပရဲ့အော်တဲ့ညောင်းတဲ့အိမ်သားလုံးနိုးလာတယ်။ဦးလေးကဓာတ်ကင်ပြီးရှေးဆုံးကရောက်လာပြီးသူ့မှာဘာဖြစ်တာလဲ ပြောစမ်းဦးလေးကိုပြောစမ်းပပလည်းတုံရင်နဲ့ဖြစ်ချောင်းကုန်စင်ပြောပြရာအဖွားကအင်းဒီနီနာပတ်ဝန်းကျင်မှာမစင်စားဆုံးတယောက်ယောက်တော့ရှိနေပြီအိမ်မှာတယောက်ကောင်းရှော်ရတော့အစင်းနဲ့ဝယ်ထားမှဒီတစ်ခါတွေ့ရင်တော့အဲ့ဒါနဲ့ပတ်မယ်အမေကလည်းကောင်းရှော်ရတော့ကဘာလုပ်ဖို့လဲစုံနေပါလေတွေ့ရင်တယောက်ရင်းနဲ့ပတ်ရင်ဒုက္ခနာကုန်နဲ့ပြန်ဆက်လို့မရဘူးလို့ရှိလူကြီးတွေကပြောကြတာပဲလေအဖွားနောက်တည့်ရဲ့ဈေးသွားတော့ပပလည်းလိုက်သွားတယ်
အဖကဈေးတဲကတယောက်ချောင်းတွေကမုန်သေးတွေဝယ်လာကပိုးတလုံးနဲ့ပြုတ်ကအေးခနဲ့ပပကပလတ်စတစ်အိတ်နဲ့ထည့်လို့အထုပ်တွေကိုထုတ်တယ်ပြီးတော့အိမ်နီးချင်းတွေကိုဝေးပြီးအကျိုးချောင်းပြပြထားပြီးအဖကစုံမှန်ဘွဲကိုစတင်လှုပ်ဆောင်တယ်အဖရဲ့စုံမှန်ဘွဲကိုသိလို့လားမသိဘူးအရက်ထဲမှာဘာတမ်းမှမကြားရဘူးတည့်ရက်မှာတော့ဘေးကျန်ကဦးညွတ်ကအဖွားရင်ကိုရောက်လာပြီးတော့တော်လာတဲ့သူမိမနေမကောင်းလို့ဈေးကန်တော့ပြမယ်ပြောကတော်ပေးခဲ့လို့သူသားပြန်လာပါကတော်ပေးရမှာသွားတယ်ဦးညွတ်ကသဘောကောင်းကသူ့အလုပ်ကကုန်းကားကြီးတွေမောင်းလို့နေကိုထွက်ရတာကများတယ်ဒါလေးတယောက်ရှိလို့မြို့မှာနေများပြီးသူမိမကတရှောင်ရှောင်နဲ့နေမကောင်းဖြစ်တာများလို့အင်းမင်းကိုတိတ်မထွက်ရက်ထဲကလူတွေနဲ့လည်းတိတ်ပြီးတော့မရောသူတို့လည်းများမိုးတော်ချုံမှပြန်ရောက်လာကြတယ်အဲ့ဒီညမှာတော့တိတ်ဆိတ်နေတဲ့ညတဲ့ကောင်ရဲ့မှာအိမ်ထဲအိမ်ကနေစူညံစွာနဲ့ပေါ်တန်ကိုကြားလိုက်ရတယ်။လာကြပါဦးမစင်စားဘူးညမစင်စားဆုံးကြီးဒီအော်တန်ညောင်းမယ်ရက်ကတင်ကလူတွေနှုတ်ကုန်ပြီးလှုပ်လှုပ်ရှားရှားဖြစ်သွားကြတယ်။ဦးလေးလည်းဒါဆွဲလို့အဘွားရဲ့တယောတို့ကိုယူလို့ထွက်သွားတယ်။အတော်ကြီးကိုပါဦးမြ။ဦးလေးထွက်သွားလို့မှမကြဘေးငါဦးညိုအဘွားစီအပြေးရောက်လာတယ်။အဘွားကလည်းအလော30ခေါ်တယ်ဘာဖြစ်တာလဲမောင်ညိုကျွန်တော်မိမမှာခေါင်းမရှိတော့ဘူးဟေးဦးညိုရဲ့စကားကြောင့်ပပတို့တူကြီးတွေနေစရာမရှိအောင်လန့်ဖြန့်သွားတယ်ကျွန်တော်လည်းရက်ွက်ထဲကအော်တန်ကြားလို့ထားကြည့်တော့ကျွန်တော်မိမကိုမမြင်တာနဲ့လိုက်ရှာတာနောက်ဖေးကမိဖို့ဆောင်ကချောင်းထဲမှာငုတ်တော့ထိုင်နေရတွေ့တယ်အနာကိုတော့ကြည့်တော့မှခေါင်းမရှိမှသိရတာဦးညိုကပြောလဲပြောငိုလဲငိုရကြံရမရဖြစ်နေတာကြောင့်အဖွားလည်းနှစ်သိပ်ပြီးတော့ဒီအတိုင်းထားလို့တော့မဖြစ်ဘူးသူ့ကောင်းပြန်မဆက်နိုင်အောင်တယောက်ရီလောင်းထားပြီးတော့သူ့ပြန်လာမှသူ့ပညာတွေဖုံကြီးကိုလှုပ်ဖို့အတွက်ခရီးတောင်းရမယ်မနဲ့မှဖုံကြီးပြင်ပြီးတော့ဆွေးနွေးကြမယ်ဦးလေးလည်းဘာမှမတွေ့လို့ပြန်ရောက်လိုက်ရချင်းငါကောင်းနေတယောက်ဖောက်ခေါ်ပြီးဆုံးမကိုဖမ်းဖို့အတွက်ဒါဆုံးနေတယ်ဒါနဲ့ပပတို့လည်းအဖွားနဲ့တူတူဦးညိုတို့အိမ်ကိုလိုက်သွားရအိမ်ကိုရောက်တော့မိဖို့ဆောင်တောင်းမှာခေါင်းမပါတဲ့ကိုခနာကြီးကိုမြင်လိုက်ရလို့ပပလည်းကြောက်ရနေကြနဲ့ဦးလေးရဲ့နောက်ကိုပြေးခတ်လိုက်မိတယ်။ဒါနဲ့ပဲဦးလေးတို့ကပါလာတဲ့ခေါင်းချော်ရီဦးညုံမိမလည်းပင်မောင်းလောင်းချလိုက်တယ်။ပြီးတဲ့နောက်မိတွေပြေးပြီးတော့အမောင်လေးကနေခြေနေကိုစောင့်ကြည့်တယ်။မကြခင်ချိန်မှာပဲအိမ်နောက်ဖေးဘက်ကနေဝင်းဝင်းလလုံးကြီးကပြန်ဝဲလာကဦးညုံရဲ့မိဖို့ဆောင်တောင်းကိုရောက်လာတယ်။ပပတို့အုပ်စုလည်းအတန်မထွက်ပဲနေနေရဒီလုံးကြီးကမိဖို့ဆောင်နဲ့ဝင်လာကကောင်းပြက်ခနာကုံမှာကောင်းတော့ဆက်ရမရဖြစ်နေတော့မှဦးညိုကရုတ်တရက်မိတွေဖွင့်ချလိုက်တယ်ဒီကားမှာလင်းနေသွားတဲ့မိရအောင်မှာခေါင်းတခြားကိုတခြားဖြစ်နေတဲ့ဦးညိုမိမကိုမြင်ရချိန်မှာဦးညိုကချုံမွှဲချပြီးတော့ငိုကြည့်တယ်အဖွားနဲ့ကျန်တဲ့လူတွေကဦးညိုမိမကိုဒီပညာကိုလှုပ်ဖို့ပြောရဦးညိုမိမကလည်းလှုပ်မဲလို့ကြိထက်ထက်ပေးတယ်ဒီကားမှာပဲမတ္တိစရာကောင်းတဲ့ကောင်းပြက်ကနေလေထဲမှာဝဲနေရင်ကနေမြေတွေကြပြီးတောင်းမနေပပနဲ့အတော်ကတော့ဦးညုံမိမစီကအော်ဂလီဆန်စရာကောင်းတဲ့အနံစိုးကြီးကြောင့်အပြေးလွှာသွားပြီးတော့အန်ကြတယ်။ဦးလေးတို့လည်းဦးညုံမိမရဲ့ကောင်းပြန်ဆက်ဖို့ကူညီပေးလိုက်ပြီးဦးညုံမိမခေါင်းနဲ့ကိုဆက်လို့ရသွားတော့ဦးညုံခြေတလုံးဖက်ကဦးညုံခြေတော်နဲ့ခေါင်းကိုတိုက်ပြီးတော့တောင်းမနေဦးညုံကပိတ်ကန်ကအားနဲ့ကန်ထိုက်တော့အိမ်မော်ကနေပြေးထွက်သွားတယ်။အဖွားနဲ့ပပတို့လည်းမနဲ့မှဖုန်းကြီးပြင်ပြီးပြေးမပြောကအိမ်ကိုပြန်လာတယ်စမ်းကြည့်လုံးနဲ့ဖြစ်ကအိမ်မက်မနေတရာတောင်ထင်မိရတာပပရဲ့ဘွားမှာတခါမှမမြင်ဘူးတဲ့ခေါင်းတခြားလူတခြားမြင်ရတာဖခင်ပွဲဒီမှာခေါင်းပြက်ကစကားပြောတဲ့မျက်လက်ပြဝဲသွားကြည့်တရာတောင်ထင်နေမိတာနောက်တနေ့မနက်မှာတော့ဦးညုံမိမပျောက်ချင်းမလားပျောက်ွက်သွားတယ်ဦးညုံလည်းအိမ်မော်ကနေဆင်းသွားကြတဲ့ကအစာအနာတော့မတွေ့ရတော့ဘူးသူတို့အိမ်ကိုလည်းတကားပိတ်ထားလိုက်ကြတယ်အဲ့ဒီပြပြကပပအခုခေါ်တော့ပပဖြစ်နေပြီပပရဲ့အတော်ပပရဲ့ဦးလေးပပရဲ့အဖွားတို့ကလည်းလူလောကမှာမရှိတော့ဘူးအားလုံးဆုံးပါကုန်ပြီဖြစ်ပါတယ်ဥတာတူးဆိုရင်ငန်းပြူရွာထဲမှာမသိသူမရှိတလောက်ပဲဘာကြောင့်လဲဆိုတော့ဥတာတူးရဲ့ငပြောချမ်းလုပ်ငန်းကြောင့်လူသိများခြင်းဖြစ်ပြီးအခုတလောဥတာတူးရဲ့ငပြောချမ်းမှာငပြောခိုင်များစွာခွေယူခြင်းကိုခံနေရတယ်ချမ်းဆောင်ရှိပေမဲ့
ဆောင်ခိုင်းထားတဲ့ခြံဆောင်ကဥတာတို့မတီအောင်ညအချိန်မှာအရခိုးတော့တဲ့အတွက်အမိုးလုံးမီငှပြောချံကိုလုံးကျုံစွာမဆောင်နိုင်ကြအောင်လဲဖြစ်ပါတယ်။ဒါကဥတာတို့သိရှိသွားတာကြောင့်အရန်ကိုဒေါသထွက်နေပြီ။မောင်မြင့်မင်းကငါကငှပြောချံကိုလုံးကျုံအောင်လို့ငွေပေးပြီးတော့ဆောင်ခိုင်းထားတာ။မင်းကညဆောင်ရမယ့်လုံမှာအရက်ကိုမူးယူနေအောင်တောက်ထားတော့ဘယ်လိုလုပ်ပြီးတော့တခိုးကိုမိမှလဲကွာ။တော်ပြီ။မင်းကိုဆောင်ခိုင်းနေလို့လေအပေါ်ပဲငါစီဝါရဲကိုဒုံးနဲ့ထိုးတယ်လို့ပဲဖြစ်နေမယ်ဒီတော့ငါဟာငါငါကြည့်ပြီးတော့ခြံဆောင်ထားတော့မယ်မင်းကိုဒီနေ့ကစပြီးငါပြောခြံဆောင်မခိုင်းတော့ဘူးကွာဒါပဲဥတာတို့ရဲ့ဒီလိုတော့မလုပ်ပါနဲ့ဗျာကျုပ်နောက်မလုပ်တော့ပါဘူးဗျအရက်မတော့ပဲနဲ့စောင့်ပေးပါမယ်ဗျာမရတော့ဘူးမောင်မြင့်ငါကဘူးဆိုဖျော်မသိဘူးကွာတကယ်လို့မင်းအလုပ်လုပ်ချင်နေဆိုရင်ညနေဘက်သူများတွေလိုငှပြောခိုင်ခုတ်လို့ပေါ့ကွာငါလဲဒါပဲလုပ်ပေးနိုင်တော့မယ်ကျေးဇူးတင်ပါတယ်ဗျာအေးဒါကနောက်ဆုံးအခွင့်အရေးပေးတာပဲနောက်ထပ်ငါအလုပ်ချိန်မှာအရက်တောက်ထားတာတင်တော့မင်းကိုချက်ချင်းအလုပ်ထုတ်ပြမယ်ကြားလားကြားပါတယ်ဗျာကျေးဇူးနဲ့တင်ပါတယ်ဒါပဲငါသွားတော့မယ်အလုပ်ကိုသာတိတ်ချလုပ်ဦးတာတို့လည်းမောင်မင်းကိုစုံပါပြီငှပြောခြံအတွင်းကနေထွက်သွားတယ်မွေးတာကမွေးလို့ရတယ်ကိုသားထုဒါပေမဲ့ဂရီတော်ဒီမဖြစ်မှာဗျဒီကောင်လေးကဂရီတစ်ခုနဲ့နေကြတာသူတို့ကိုအစာကျွေးရမယ့်ချိန်ကို10မိနစ်ကလေးတောင်အဆုံးခံတာမဟုတ်ဘူးဗျဒါကိုခမရလုံနိုင်မှာမလားဟာဘာလို့မလုံနိုင်ရမှာလဲဗျဒီလောက်ကတော့ကျုပ်အတွက်အပန်းမကြီးပါဘူးဗျဒီလိုမှမလုံရင်လေကျုပ်စည်းဝါးပြက်ယုံမှရှိမှာဒါဆိုကောင်းပြီလေခမရမွေးမယ်ဆိုတာသိကြပြီဆိုရင်တော့ကျုပ်မဲကြီးကိုခမားနဲ့ထည့်ပေးလိုက်မယ်။သူ့ကိုအစာပုံမှန်ပြေဖို့တော့မမေ့နဲ့။စိတ်ချပါဗျာ။စိတ်ချစမ်းပါ။ဦးတာတူတယောက်အောက်လန်းစရာတူစီမှာအကူညီတောင်းပြီးတော့ငပြောချက်မှာတရေတကောင်ကိုခေါ်ယူပြီးတော့မွေးလိုက်ပါတယ်။ဦးတာတူကညနေဆောင်ချိန်မှာရွာတွေကတယောက်တည်းထွက်လာပြီးလက်ထဲမှာအမဲသားတွေကိုလည်းလူမမြင်အောင်ယူဆောင်လာတယ်။ဦးတာတူရဲ့ခြေလမ်းတွေကသူ့ပိုင်ဆိုင်တဲ့ငပြောချက်ကိုဦးတည်လေခြင်းဖြစ်ပြီးအဖေဖေးနဲ့ငါပြောချင်တာကိုရောက်လာတယ်။ဦးတာတို့ပိုင်ဆိုင်တဲ့ငါပြောချင်ကအတော်လေးကိုကျေဟုံးနေ။ဦးတာတို့ကငါပြောချင်တော့ရောက်လာပြီးငါပြောချင်နောက်တော့မှအမဲသားတွေကိုဆွဲခိုင်ကနှုတ်ကနေလည်းအတန်ထွက်ပြီးဆိုတယ်။မဲကြီးဒီမှာမင်းအတွက်လေမင်းစားဖို့အမဲသားတွေယူလာခဲ့ပြီ။ငါချန်တဲ့ကိုဝင်ပြီးတော့ခိုးတဲ့တကိုးတွေကိုလည်းမှတ်လောက်သားလာအောင်မောင်းထုတ်ပေးပါ။ဦးတာတို့ရဲ့စကားဆုံးတာနဲ့ငါပြောပင်လေးကလေမတိုက်ပဲရင်ထူလှုပ်ရှားလာတယ်ငါပြောပင်ကြားကနေမမဲကောင်ကြီးကငါပြောပင်ကိုသူ့ရဲ့အမိုးတွေထူတက်စွာပေါက်နေတဲ့လက်ကြီးနဲ့ငါပြောဘက်တွေကိုတွန်းဖက်ကဦးတာတို့စီကိုအလှမ်းချင်းလှမ်းလာတယ်မဲကြီးလို့ခေါ်တဲ့တရေကြီးရဲ့မျက်လုံးကငါပြောပင်နေကြားကနေနီနီရဲရဲပြုတ်ထွက်လာတယ်ညနေဆောင်ချိန်တုံတိုင်လူတို့ကမဲကြီးကိုမြင်လိုက်ရင်မေ့လဲပြီးတော့ကြားသွားနိုင်တယ်ဦးတာတို့ကိုယ်တိုင်တော့မှမဲကြီးကိုမြင်ပြီးစိတ်သိမ်းမွှန်းခြင်းတွေထလာတယ်မဲကြီးကိုမြင်မှုတာဦးတာတို့နေနဲ့တစ်ချိန်နှစ်ချိန်မကားတော့ဘူးဦးတာတို့တယောက်မဲကြီးကိုဘယ်နှခါပဲမြင်ဦးပါစေမဲကြီးကိုမြင်လိုက်တိုင်းကြောက်ဒူးတွေတုံးနေမိတာကတော့အမှန်ပဲဖြစ်တယ်အဖြစ်ဖြစ်နဲ့မဲကြီးကဦးတာတို့ရဲ့အနီးကိုရောက်လာတယ်ဦးတာတို့ကလည်းကြောက်ကြောက်လန့်လန့်နဲ့အမဲသားတွေကိုမဲကြီးရှိကိုချပစ်လိုက်ရမဲကြီးကအမဲသားတွေကိုလက်မဲကြီးနဲ့လှမ်းယူပြီးအမဲသားတွေကိုကိုက်စားတယ်မဲကြီးကအမဲသားတွေကိုကိုက်လိုက်ရင်ထွက်လာတဲ့အဆွဲတွေကိုမြင်ပြီးဦးတာတို့တယောက်စက်တေတင်းနေမိတယ်စိတ်ကိုလည်းမနှဲရအောင်ထိန်လို့မဲကြီးကိုထပ်မံပြီးတော့စကားပြောတယ်မဲကြီးအခုတလောငါးချန်တွေကငါပြောခိုင်းတွေတတော်ကိုအခိုးခံနေရတယ်ဒါကြောင့်ချန်ထဲဝင်လာတဲ့တခိုးတွေကိုမတက်ဖြစ်ပဲနဲ့မှတ်လောက်သားလောက်အောင်လို့ဖြစ်သွားအောင်ဆုံးမပေးငါမင်းတို့နောက်နေကြမှာအမဲသားထက်လာကြွေးပါမယ်မဲကြီးကဦးတာတို့ပြောတဲ့စကားကိုနားထောင်ပြီးကျသိန်းထဖွယ်အတန်းအော်ကြီးနဲ့ကောင်းချင်းပြတယ်။အဲနောက်မဲကြီးကဥတာသူကိုတစ်ချက်ကြည့်လို့ငှပြောတော်တဲ့ကိုတိုးဝင်လို့ပြောက်ွယ်သွားပါတယ်။ဥတာသူကမဲကြီးကိုမမြင်ရတော့မှပဲငှပြောချင်တဲ့ကထွက်ခါရွာထဲကိုပြန်ဝင်လာတယ်။ရွာဝင်ရောက်တော့ဥတိမောင်ဆန်နေဆုံးတယ်။ကိုတာသူဘဲကပြန်လာတာလေဗျ။အော်ကိုတိမောင်ဆန်ခြံကပြန်လာတာဗျ။အခုတလောတခိုးတွေတောင်းကြနေတော့ခြံထဲကိုခဏခဏသွားကြည့်တာအခုမှရွာကိုပြန်ရောက်တာ
ဒါနဲ့မောင်မြင့်ကချမ်းမှာညဆောင်အိတ်တာမလားမောင်မြင့်ကိုညဆောင်မထားတော့ဘူးဗျဒီကောင်ကအရက်တော့ပြင်ဘာမှတိတဲ့ကောင်မဟုတ်ဘူးတခိုးကသူ့လည်းပင်တန်နေသွားရင်တော့တိမဲ့ကောင်မဟုတ်ဘူးဗျဒါကြောင့်သူ့ကိုဆက်မထားတော့တာကဲကျုပ်သွားအောင်မယ်ဗျအေးကွာအေးအေးအေးဦးတာတို့လည်းဦးတင်မောင်ဆန်းကိုနှုတ်ဆက်ပြီးတော့အိမ်ကိုပြန်လာခဲ့တယ်ယောက်ျားပြန်လာပြီလားအေးပြန်လာပြီမင်းသားရောလဲသွားလဲကျုပ်ရွာလေးကိုဇေတော့ဝယ်ခိုင်းလို့ထွက်သွားတယ်။ဒါနဲ့ချမ်းကိုဘာဖြစ်လို့အမေသားတွေကိုယူသွားတာလဲ။မောင်မြင့်လည်းမရှိပဲနဲ့ဘသူစားဖို့လဲ။ဒါတွေနောက်တော့မင်းသိလာမှာပါ။ငါအခုတော့ဆယ်ပိုက်စားနေပြီ။ဘာချက်လဲ။ငါချက်ထားတယ်။ရှင်းသားပြက်လာရင်တခါတည်းတူစားလိုက်။ဦးသားသူလည်းအိမ်ထဲကိုဝင်ကထိုင်နေနဲ့တားဖြစ်သူပြန်လာကိုစောင့်နေတယ်။ခဏကြာတော့တားဖြစ်သူရွာလေးကပြန်လာတယ်။အမေဒီမှာအမေဝယ်ခိုင်းရတဲ့ဟာရပြီ။အေးထားခဲ့ထားခဲ့ဒါလက်စေသမင်းစားကြမယ်မင်းအဖေလည်းပိုက်စားနေပြီမင်းပြန်လာစောင့်နေတာဦးတတရိုမိသားစုသမင်းဝိုင်းလေးကအေးချင်းချင်းနဲ့ပြီးဆုံးခဲ့တယ်အေးစစ်စစ်မအိတ်နိုင်သူကတော့ကိုတင်နိုင်နဲ့မတ်ဆင်ဝင်းတို့လင်မယာလူအိတ်ချင်းရောက်ရင်ကိုတင်နိုင်တို့လင်မယာကရွာကထွက်ပြီးဦးတတရိုရဲ့ငှပြောချံကိုတော့ကညစဉ်ညတိုင်းလို့လို့ငှပြောခိုင်တွေကိုခိုးယူနေကြခြင်းဖြစ်တယ်ခိုးယူပြီးရတဲ့ငါပြောခိုင်းနေ ਉਹ အိမ်အတွက်စားကြတယ်လို့တခြားရွာတွေကိုလည်းပြန်လဲပြီးတော့ရောင်းချကြပြန်နေကိုတင်နိုင်တဲ့မဆင်ဝင်းတို့လည်းများဓမီတယောက်တစ်လက်နဲ့ဒါတစ်ချောင်းနဲ့ဦးတာတို့ငါပြောချံကိုရောက်ရှိလာတယ်ကိုတင်နိုင်အရင်လိုခြံဆောင်မရှိတော့ဘူးဆိုတော့ကျုပ်တို့တွေလွလွလပ်လပ်ခုတ်လို့ရပြီအေးငါလည်းဟိုနေ့ကမခုတ်လိုက်ရတဲ့ငါပြောခိုင်းတွေနေရာမှတ်ထားတယ်အခုတော့အေးစေးခုတ်ပြီးတဲကြတာပေါ့ကွာကိုတင်နိုင်တဲ့မဆင်ဝင်တို့ဓာမီတဝင်းဝင်းနဲ့ငှပြောချန်တဲ့ကိုရောက်လာတယ်။ဒီနေ့တော့ခြံနောက်ဖက်ကိုတောက်ခုတ်ရမယ်။အဲ့ဒီဘက်မှာရှေ့တွေများတယ်။ဟုတ်တယ်။ကြုံလဲတွေ့တယ်တော့ပုံလေးကခုတ်ချနေတာလက်ကိုရားနေရပဲ။မောင်မြင့်နိုးလာမှဆိုလို့သာမခုတ်လိုက်ရတာ။လင်မယားနှစ်ယောက်စကားတပြောပြောနဲ့ငှပြောချန်ရဲ့နောက်ဖက်ကိုရောက်ရှိလာပြီးသူတို့လင်မယားကိုအမောင်တွေကနေစိုက်ကြည့်တဲ့မျက်လုံးတစ်စုံကိုတော့သတိမထားမိဘူး။မိမခုနားမှာအလုသမားတွေထိုင်နေခုံရှိတယ်။သွားယူလိုက်။ငါပြောခိုင်ခေါ်ဖို့အတွက်ထိုင်ကုန်းကိုသွားယူခြင်းဖြစ်တယ်။မစင်ဝင်လေထိုင်ကုန်းကိုမလာခဲ့ပြီးကိုတင်နိုင်နီးကိုချပစ်တယ်။ချပစ်ကိုတင်နိုင်။ကိုတင်နိုင်ကပစိုးကိုခတ်တတော်ဝဲထိုင်ကုန်းမတက်ခါငါပြောခိုင်ကိုခုတ်ဖို့ပြင်တော့ဘုံဘုံဖြန်းဆိုတဲ့တန်းနဲ့တူတူဟင်ဘာတန်းလဲမသိဘူးလေ။ကိုစင်ဝင်ကအတန်လာရဘက်ကိုဓာမင်းနဲ့ထိုးကြည့်တယ်။ငါပြောပင်ကြီးတွေတပင်နဲ့တပင်ရိုက်ခတ်ပြီးတော့ရိမ့်ညွတ်နေကြရလေးတိုက်တာပါဘာမှမဟုတ်ဘူးခုတ်ဆရာရှိတာလားခုတ်ကိုတင်နိုင်လဲလက်ထက်ကဓမ္မကိုချိန်ရွယ်ပြီးခုတ်ဖို့ဟန်ပြင်းတဲ့ချိန်မှာဘုံဆိုတဲ့တန်းနဲ့တူတူအာအမလီသေးပါပြီကိုတင်နိုင်ရဲ့ကြောကုန်းကိုအားပါလုံးနဲ့ရိုက်ချက်ကြောင့်ထိုင်ကုန်းပေါ်မှာပဲပြုတ်ကျသွားသလိုမဆင်ဝင်ပါပြင်ကိုလည်းအားကောင်းနဲ့ရိုက်ချက်ကြောင့်မြေပြင်ပေါ်ကိုပြစ်လိုက်ကျသွားတယ်လင်မယားနှစ်ယောက်အကောင့်ထဲကိုမမြင်ရပဲနဲ့အရိုက်ခံလိုက်ရတဲ့အတွက်လမ်းပြန်သွားပြီးကိုတနိုင်တရေနားလားမသိဘူးနော်ပြန်ရအောင်ဟုတ်မယ်ကွာလာပြန်ရမယ်ကိုတနိုင်တို့လင်မယားနှစ်ယောက်လည်းကြောက်လန့်နေကြနဲ့ဖန်နှောင်းနဲ့တင်ပါတသားလိုက်ကြအောင်မပြောချင်တဲ့ကနေဖက်ပြေးလာကြတယ်ရွာကိုပြန်အောင်မှာပဲလင်မယားနှစ်ယောက်အမောပြေးသွားတယ်ကိုတနိုင်ရဲ့ကြောပြင်းကိုအင်ဂျင်ချုပ်ပြီးကြည့်လိုက်ရကိုတနိုင်နောက်ကြောဘက်မှာလဝါရကြီးတော့နေတာမဟုတ်ဘူးလဝါကကြီးလုံးလုံးနေမှာပေါ့ကွာလူကိုခံလိုက်ရတာအီးစိတ်သွားတာပဲတော်ပြီနောက်တနေ့ဦးသားတို့ငါပြောချင်တဲ့ကောမတော်တော့ဘူးနောက်တစ်ခါဆိုရင်တော့အသက်ပါထွက်မလာပဲအာနားလိုက်တာကွာကျုပ်ပွားလေးအရိုက်ခံရတာကျေတွေလာနေတော့မြင်သွားတယ်တော့ငါတို့တွေငါပြောချင်တယ်မှာတရေရိုက်ခံရတာဘသူကမှရှောက်မပြောနိုင်တော့တော်ကြာငါတို့တွေခိုးတယ်အားလုံးလူတွေသိကုန်ပဲအိုးဒီလောက်တော့ကျုပ်လေသဘောပေါက်ပါတယ်တော့ကိုတင်နိုင်တဲ့မဆင်ဝင်တို့လေငှပြောချန်တွေကတရေကိုအကောင့်ထဲမမြင်ရပေမဲ့ကြောက်လန့်နေကြတာမဲကြီးရဲ့ရုပ်စင်းကိုသာမြင်လိုက်ရရင်တော့အဲ့ဒီနေရာမှာပဲအသက်တောင်ထွက်သွားနိုင်တယ်ဒီနေ့တော့ဦးသားတို့တယောက်ပြုံးရွှင်နေရမပြုံးမလဲမနေနိုင်အเจ้าကသူ့ရဲ့ငှပြောချန်တွေကငှပြောခိုင်းနေတလုံးတလေးမှပျောက်ဆုံးခြင်းမရှိဘူးအင်းမဲကြီးကိုမွေးလိုက်တာငါသိမ့်မှန်တာပဲမဟုတ်ရင်တော့ငှပြောခိုင်းတွေတကူးလက်ထဲကိုနေတိုင်းထိုးအပ်နေတယ်လို့ဖြစ်နေအောင်ပါ။ဦးသားတို့က
မဲကြီးကိုမွေးမိတာကိုအကျဉ်းနဲ့ကြီးကျဉ်းနဲ့နေမိတယ်။ဆရာနောက်ကဆရာလို့ခေါ်တဲ့ညောင်းဥတာတို့တွေ့တယ်ပြတ်သွားတယ်။အေးပြောလေသားဆိုမနှက်ဖြံမျိုးကဖောက်တယ်လေစီကိုငါပြောတယ်ပို့ရအောင်မယ်ဆရာ။ဒါကြောင့်ကျွန်တော်နဲ့မောင်မင်းတို့ညာအထိဆင်းရမှလာလို့လာမိတာ။အေးဟုတ်တယ်။မင်းနဲ့မောင်မင်းတို့နှစ်ယောက်ညာအထိဆင်းရကွာ။မှားထားတဲ့အရေးတော့ကတိတ်များတယ်။ဒါကြောင့်ညာအထိဆင်းပြစက်မှာကွာ။ငါလုံအားကပို့ပေးမယ်ဟုတ်ကဲ့ပါဆရာဒါဆိုငါစိတ်ချမယ်နော်စိတ်ချပါဆရာဦးတာထူကတားဆိုးကိုမှားစရာရှိတာမှားပြီးအင်ကိုပြန်လာတယ်ယောက်ျားဒီနေ့ပြန်လာတာစောလာကြည့်လားအေးစောတယ်ကွာဟိုကောင်မောင်မင်းနဲ့တားဆိုးတို့ညာအထိဆင်းရမယ်လေဒါကြောင့်အင်ကိုစောစောပြန်လာခဲ့တာကောင်းတော့ပါရှင်ဒါမှရှင်နဲ့နားချိန်ပို့ရမှာမောင်မင်းညာကြရင်မင်းနဲ့ငါနှစ်ယောက်အချိန်မို့ဆင်းရလိမ့်မယ်ဟေးငါသိတယ်ကွာဒါကြောင့်ငါစိတ်ညစ်တာဘာလဲအရဲတောက်ချိန်လုံးမှာဆိုလို့စိတ်ညစ်နေရလားဒါဘောကွာတောက်ချိန်တန်လုံးမတောက်ရရင်မနေနိုင်ဘူးကွာဒါအမြဘာခက်လို့လဲကျုပ်တော့ဝယ်ပေးမယ်ဟာမင်းမသိဘူးကွာငါကအလုတ်ချိန်မှာအရဲတောက်လို့ညားဆောင်အလုတ်ကဖြုတ်ပစ်လိုက်တာအခုတက်တော့ရင်ငါထမင်းကိုကွတ်သွားလိမ့်မယ်မပူစမ်းပါနဲ့ကွာငါနဲ့မင်းနဲ့ပဲတည်တာဘသူမှမသိစေရဘူးဒါဆိုလေငါကိုကူညီပေါ့ကွာအေးကူညီပေးမယ်စိတ်ချဒါဆိုလေမောင်မင်းတောက်ဖို့အတွက်ရွာကိုပြန်လာပြီးအရက်ဝယ်တယ်အရက်ဝယ်ရကပြန်လာတော့ထမင်းစားနေတဲ့မောင်မင်းကိုတွေ့ရတယ်ကျော်မောင်မင်းမင်းတောက်ချင်တဲ့အရက်ကျေးဇူးပါပဲကွာဒါနဲ့မင်းကိုဘသူတွေမြင်သွားသည်လဲတော်ကြာဥဒ္ဓထုကိုသွားလိုက်မှာဆိုလို့အေးစီးစီးတောက်ဆက်မှာကွာဘသူမှမမြင်ဘူးအေးပါငါထမင်းစားပြီးတာနဲ့နည်းနည်းပဲတောက်မှာပါမင်းစားလို့တောက်လို့ပြီးရင်တအောင်တာပြီးရနဲ့ခုတ်ရမယ်ငါပြောခိုင်းတွေကြံနေသေးတယ်။မောင်မင်းနဲ့သားဆိုလေငါပြောချင်တယ်မှခုတ်ဖို့ကြံတယ်ငါပြောခိုင်းတွေကိုလိုက်လံပြီးခုတ်တယ်။ဒီချိန်ငါပြောချင်ရင်နောက်ဖက်စီကတဖြောဖြောမြည်တဲ့နဲ့တူတူငါပြောပင်နေရင်ထုံနေတယ်။အလုတ်ကတော့အာယုံဆိုင်ပြီးလုံနေတဲ့အတွက်တခြားဘာမှတွေးတော့မနိုင်။လေးတိုက်တယ်လို့သာမောင်မင်းတို့ထင်နေကြတယ်။မောင်မင်းဟိုဘက်ကအပင်မှာအခါကြီးနှစ်ခိုင်ကြံသေးတယ်။အေးဒါပြီးတာနဲ့ငါသွားခုံမယ်။မောင်မင်းနဲ့ဒါဆိုတော့တယောက်တစ်ပင်လိုက်လံပြီးတော့ခုတ်ကြတယ်။ဒီချိန်မှာပဲဝုံဝုံဆိုတဲ့တန်ကြောင့်ဟင်။ဘာတန်လေးဒါဆို။အေးငါလည်းကြားတယ်ကွာ။ဘာတန်မှမသိဘူး။ရုတ်တရက်ထွက်ပေါ်လာတဲ့တန်ကြောင့်ဒါဆိုနဲ့မောင်မင်းတို့အတန်လာရငါပြောပြရင်လည်းဘက်ကိုလမ်းကြည့်တယ်။နောက်ထပ်ထမ်းမှန်လှုပ်ရှားခြင်းမရှိတော့တဲ့အတွက်အလုတ်ကသာဆက်လုပ်တယ်။ဒီချိန်မှာဘုံဆိုတဲ့တန်ကြောင့်အာမောင်မင်းဘာဖြစ်တာလဲ။မောင်မင်းရဲ့အုတ်တန်ကြတာကြောင့်တာဆိုးလှမ်းကြည့်ရ။မောင်မင်းကမြေပေါ်လဲကျနေပြီးသူ့ရဲ့နောက်ကျောကိုလက်နဲ့ပုတ်ပြီးနာကျင်မှုကိုခံစားနေရတယ်။တာဆိုးလည်းမောင်မင်းစီပြေးလာပြီးတွဲထုမယ်လို့မှပဲ။ဘုတ်ဆိုတဲ့တန်းနဲ့တူတူတာဆိုးကိုခန္ဓာကိုယ်ကောက်ကဆွဲကင်ကအဝေးကိုလှင့်ပြခြင်းခံလိုက်ရတယ်။မောင်မင်းနဲ့တာဆိုးတို့မြေပေါ်လဲကျနေရ။နာကျင်မှုကိုလူလဲခံစားနေရချိန်သူတို့နှစ်ယောက်အလေတတဲမှာမဲမဲကောင်ကြီးတကောင်မမကြီးရက်နေရတွေ့ရတယ်။တရေကြီးမဲကြီးလို့ခေါ်တဲ့တရေကမောင်မင်းနဲ့သားဆိုးကိုမျက်လုံးနှင်ကြည့်နေကြည့်တယ်။မောင်မင်းနဲ့သားဆိုးလည်းတုတ်တောင်မလှုပ်ရဲဘူး။တခုခုလှုပ်လိုက်ရင်ဒီကောင်ကြီးရဲ့လက်ချက်နဲ့အသက်နဲ့ကိုယ်ခန္ဓာအိုးစားကွဲသွားနိုင်တယ်။တရေကြီးကမောင်မင်းနဲ့သားဆိုးကိုတစ်ချက်ကြည့်ပြီးအမောင်လေးကိုတိုးဝင်ပြောက်ကွဲသွားတယ်။ဒီခါမှမောင်မင်းနဲ့သားဆိုးလည်းမြေကြီးပေါ်ကကုန်းထားပြီးတော့မပြောချန်တဲ့ကနေထွက်ပြေးလာခဲ့တယ်။ဆရာကြီးဆရာအိပ်ပြီလား။ဥဒတုအေးရှိကတားဆိုးလို့ခေါ်တန်ကြတဲ့ယောက်ျား။အေးငါလည်းအဲ့ဒါနားဆွနေတာ။ဒီကောင်နေဘာဖြစ်ကြလဲမသိဘူး။ဦးတာတို့တရားအဲ့ရတွေကထလာပြီးခြံတကားကိုလောက်ဖွင့်ပေးတယ်။ထိတ်ကောင်တွေမင်းတို့မျက်နှာကြည့်ရတာတခုခုဖြစ်လာတဲ့ပုံပဲ။လာလာလာအိမ်ထဲကိုဝင်ခဲ့ကြ။ဦးတာတို့လည်းမောင်မင်းနဲ့တားဆိုးကိုအိမ်ထဲကိုခေါ်တယ်။ဦးတာတို့ရဲ့ဇနီးလည်းမတည့်ရလိုက်ပြီးတော့ကြည့်တယ်။မင်းတို့တွေဘာဖြစ်တာလဲငါ့ကိုပြောစမ်း။ဆရာဆရာ channel မှာတရေတကောင်ရောက်နေတယ်အဲ့ဒါဆရာသိလားဟေးဟုတ်တယ်ဟုတ်တယ်ဦးသားထူ channel မှာတရေကြီးတကောင်ရောက်နေတယ်ပြီးတော့ကျွန်တော်တို့နှစ်ယောက်ကိုလည်းရိုက်ပို့လိုက်တာဒီမှာကြီးသားမှာဗျာဟောနေတဲ့လက်ဝါးရကြီးလားဒါကဘလို့များဖြစ်ရတာလဲမောင်မြင့်ဦးသားထူဇနီးကမိတော့ဟုတ်ကဲ့ကျွန်တော်တို့နှစ်ယောက်ကပြောကန်ခုတ်တော့အတန်တကုတ်ကြားလိုက်ရတယ်ကျွန်တော်တို့ကယူယူဝဲမဲ့လို့ကိုလူကိုကိုဆက်လုပ်နေတော့
ကျွန်တော်ကိုအရင်ဆုံးနောက်ကျောကိုစားရိုက်တာတာဆုကကျွန်တော်အော်တန်ကြလို့လာပြီးတော့ဆွဲထုတ်ကန်ဒီမှာတရေကြီးကတာဆုကိုထပ်ပြီးတော့ဂုတ်ကနေဆွဲပြီးကင်ပေါက်တယ်လူကတော့တေးအောင်မလုပ်သွားတာကျေးဇူးတင်ရမယ်ဗျာကျွန်တော်တို့မှကြောက်လုံးလို့တေးတောင်ထွက်မတက်ပဲဟုတ်တယ်ဆရာအကောင်ကြီးကနဲတာကြီးမဟုတ်ဘူးဘလို့ဖြစ်လို့ဒီ channel ကိုရောက်နေလဲမသိဘူးဗျာအရင်ကဒါမျိုးမရှိဘူးဆရာတော်ကြထပ်ပြီးတောင်းကြနေရင်ဒုက္ခပဲအဲ့ဒါမဲကြီးလို့ခေါ်တဲ့တေးရဲကွာငါလုံခဲ့တဲ့တရက်နှစ်ရက်လောက်ကမှခေါ်မွေးထားတာဗျာရှင်ရှင်ရှင်မွေးထားတာဗျာမွေးထားတာဟုတ်တာဆရာအေးကွာငါ channel မှာငါပြောခန့်တွေခဏတိုင်းပြောင်းနေတော့ငါလည်းစမ်းမိမိုးကြီးတော့မဲကြီးကိုမွေးပြီးတဲ့နောက်ပိုင်းငါပြောခန့်တွေမပြောင်းတော့ဘူးငါကမဲကြီးကိုအစာပြေးတိုင်းပြောတယ်။တခိုးလေးလာရင်အသက်တရောင်မသက်ဖ ೇನೆ မှတ်လောက်သားလောက်အောင်ပဲ၆လံခိုင်းတာ။အခုဒီကောင်ကငါရဲ့အလုပ်သမားတွေကိုပါထိခိုက်နာကျင်အောင်လုပ်နေတာပဲ။ယောက်ျားရှင့်မို့လို့နော်မကြောက်မလန့်နဲ့။တရေမွေးပြီးတော့ငါပြောချင်ဆောင်ခိုင်းရတယ်လို့တော်ကြကိုမွေးတဲ့မြောက်ကိုပြန်၆ဆူတယ်လို့ဖြစ်နေအောင်ပဲ။မဲကြီးကိုလွတ်ရကြွရကိုပို့ပေးလိုက်ပါတော့။ဟုတ်တယ်ဆရာ။နောက်ကျရင်တရေကအင်အားကြီးလာရင်ဆရာကိုပါဒုက္ခပေးနိုင်နေဆရာမင်းကြီးကိုတော့လွတ်လပ်ခွင့်ပေးလိုက်ပါဆရာအေးမင်းတို့ပြောတယ်လို့ပဲလုပ်တာပေါ့ကွာငါလည်းသူတစ်ပါးကိုချုပ်နှောင်မထားခြင်းမို့ဒါဆိုမနေ့ပြန်ကမင်းကြီးကိုအစာသွားကြွရင်တခါတည်းထွက်သွားခိုင်းမယ်ခါတာက तू ကငါစကားကိုနားခံမှမလားကျွန်တော်ကြားဘူးတာကတော့တရေမွေးတဲ့သူရဲ့စကားကသူတို့အတွက်အမိန်သဘောမျိုးထိရောက်တဲ့ဂရီးဖောက်ပြမသာ तू ကအသေးသက်ဖြစ်တာဆရာတကယ်လို့မနဲ့ဖြစ်မှာမဲကြီးကိုအစာကျွေးရင်လွတ်လပ်ခွင့်ပေးတဲ့ခါမှာကျွန်တော်တို့ပါဆရာနဲ့တူတူလိုက်ခဲ့ပေးမယ်အေးမင်းတို့ပါတော့ပိုကောင်းတာပေါ့ကွာဒါဆိုဆရာကျွန်တော်တို့ကိုပြန်ခွင့်ပြုပါအေးကောင်းပြီမနဲ့ဖြစ်ကြရင်တော့မျိုးကဖောက်တယ်တွေကိုအကျိုးတင်ကြောင်းတင်ပြောပြမယ်ကွာဟုတ်ကဲ့ပါဆရာအဲ့နောက်မောင်မင်းနဲ့ဒါဆိုလေကိုယ့်အိမ်ကိုကိုပြန်သွားကြတယ်နောက်တနေ့ညနေဆောင်တော့ဦးသားတို့နဲ့တူတူဒါဆိုမောင်မင်းတို့သုံးဦးငါပြောချင်တယ်ကိုအမေသားတွေကိုတိုင်ပြီးတော့ဝင်လာကြတယ်မင်းတို့နှစ်ယောက်ငားနာမှနေဘာမှမကြောက်နဲ့စိတ်ကိုအေးထားဟုတ်ကဲ့ဆရာဦးသားတို့လည်းစိတ်ကိုတည်ငြိမ်အောင်ထားပြီးတော့မဲကြီးကိုခေါ်လိုက်တယ်မဲကြီးဒီမှာမင်းတို့စားစရာလာဖို့တာထွက်ခဲ့ဦးမောင်မင်းနဲ့ဒါဆိုငါပြောပြနေကြကနေလိုက်လံကြည့်မိတယ်ဒီချိန်မှာပဲဝုန်းဆိုတဲ့တန်းနဲ့တူတူမြေပြင်ကိုခတ်ပြီးမင်းနေလျှောက်လာတဲ့ခြေတန်းကိုစတင်ကြလိုက်ရတယ်။မကြခင်မှာငါပြောပြနေကြကနေထွက်ပေါ်လာတဲ့မဲကြီးကိုမြင်လိုက်ရလို့မဲကြီးကဦးသားတို့စီကိုတလန်းချင်းလှမ်းကြတယ်။ဦးသားတို့ကအရန်နဲ့ယူလာတဲ့အမဲသားတွေကိုမဲကြီးရှိကိုချပစ်တယ်။မဲကြီးကအမဲသားတွေကိုသူ့ရဲ့လက်ကြီးနှစ်ဖက်နဲ့လှမ်းယူပြီးတထွာလောက်ရှိတဲ့ဗက်ဆက်ပြေးကြီးနဲ့စားတယ်။ဗက်ဆက်ဟလိုက်တိုင်းပေါ်လာတဲ့အဆွဲတွေကကြောက်စရာ။မဲကြီးငါပြောတာသေချာနားထောင်။မဲကြီးကဦးသားတို့ပြောတဲ့စကားကိုကောင်းကျင်ပြရဲဒီနေ့ကစပြီးတော့ငါပြောချန်နယ်မှာဆက်ပြီးတော့မင်းစောင့်ပေးဖို့မလိုတော့ဘူးမင်းလွတ်ရကြွရကိုလွတ်လပ်စွာသွားနိုင်ပြီငါမင်းကိုချုံအောင်မထားတော့ဘူးမဲကြီးမင်းသွားလူရသွားနိုင်ပြီမဲကြီးကအစာစားပြီးကောင်းကျင်နေကအဆွေကြီးပေါ်အောင်ရေးပြတယ်အမေသားတွေကိုကောင်းအောင်စားပြီးတာနဲ့မဲကြီးကဥတာတို့ကိုအချက်ကြည့်တယ်မဲကြီးရဲ့ကြီးကဥတာတို့ကိုအင်မတန်မှကျေးဇူးတင်တဲ့ပုံစံမျိုးနဲ့ကြည့်တယ်ကြည့်အဲ့နောက်မဲကြီးကချာကနေလှည့်ထွက်သွားပြီးငါပြောချန်ကြီးတွေကနေအေးအေးနဲ့ထွက်ခွာသွားတယ်။ဆရာမဲကြီးမရှိတဲ့နောက်ပိုင်းချန်ကိုကျွန်တော်နဲ့မောင်မြင့်နှစ်ယောက်လုံးပေါင်းပြီးညဆောင်လုပ်ပေးပါမယ်။ကျေးဇူးပါပဲကွာ။ငါအတွက်နဲ့မင်းတို့လည်းပင်ပန်းနေကြပြီ။မလိုပါဘူးဗျာ။ကျွန်တော်တို့ကဦးသားတို့စီမှာအလုပ်လုပ်နေရတာကိုပဲဝမ်းသာလှပါပြီ။အေးပါကွာအေးပါ။မဲကြီးမရှိတော့တဲ့နောက်ပိုင်းမှာဦးသားတို့ရဲ့ငါပြောချန်ကိုသားဆုံးနဲ့မောင်မင်းတို့ကအဆောင်လုပ်ပေးခဲ့တယ်။မဲကြီးကတော့နေရာတစ်ကတစ်ပင်တစ်ပင်မှာနေထိုင်ခွင့်ရရှိသွားတယ်။မဲကြီးဘယ်ချိန်ကဒီဘွားကိုရောက်လာပြီးဘယ်ချိန်မှကျွတ်လွန်မယ်ဆိုတာကတော့ဘယ်သူမှသိနိုင်မှာမဟုတ်တော့ဘူး။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇာလံပြီးဆုံးပါပြီ။နာတော်ရဆင်းတို့ချစ်ပရိသတ်ကြီးလေးဆေးရှင်နာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။